ောက်သူတို့မှတိုက်ပွဲတွေပြင်းထန်နေတဲ့အချိန်မှာဒီဂျပန်ကလာတဲ့လူတယောက်စကားကိုနားထောင်ပြီးဒီဂျပန်ကလူကကြောင်းလာဆောက်ပြီးလို့လားကြောင်းရထားလာဆောက်ပြီးလို့လားအဲ့ဒါနဲ့တခါလေငင်းချင်ကြီးလက်မှတ်ထိုးတယ်ဆိုပြီးလှုပ်ချလိုက်ကိုစစ်ပွဲရတဲ့လောက်သားကိုဒါဆိုရင်မတိုက်နေတဲ့ပြည်သူတွေစကိုင်းမှာရှိတဲ့ပြည်သူတွေဘလို့ခံစားသွားမလဲစကားလာလာလေးနဲ့ဟာကျွန်တော်တို့ကနိုင်ငံကြီးခံယူချက်မပြောင်းပါဘူးဘယ်လိုလုပ်ကြမှာလဲဒီချိန်ကစီယုံရမယ့်အချိန်လားဒီချိန်ကအတူတူကပူပေါင်းပါပွဲပြီးကိုယ်အသိစိတ်တဲ့နဲ့ကိုပါရမယ့်အချိန်လားဒီချိန်ကစီယုံရမယ့်အချိန်လားကျွန်တော်တို့အကုန်လုံးတပြိုင်တည်းဝင်ပါရမယ့်အချိန်လားသူများကိုယ်ကိုလာပြီးတော့ဟိုလာချော့တဲ့အာကိုထိုင်ဆောင်ရမယ့်အချိန်လားကိုသိစိတ်နဲ့ကိုပါပါမယ်အချိန်မဟုတ်ပြီဘူးလားဘာဖြစ်လို့လဲအလုခံနေရတာလေရွေးရလက်ခံရပြီကရင်လက်ခံရပြီကချင်လက်ခံရပြီရှမ်းလက်ခံရပြီလူနည်းစုမွတ်စလင်လက်ခံရပြီလူနည်းစုခရစ်ယာန်လက်ခံရပြီလူနည်းစုဟိန္ဒူလက်ခံရပြီအခုပြည်မမှာရှိတဲ့သခိုင်းမကွေးအကုန်ခံရပြီဘကိုးတရင်သားကြီးဘသူကြံသေးလို့လဲအဲ့ဒါကိုလာပြီးချော့ပြီးတော့ဆရာခေါ်ပြီးဖူးဖူးမှုတ်ပြီးမှပါပါကွာပါပါပါပြရစီနော်မလို့ပါပြပါနော်လာချော့တာကိုထိုင်ဆောင်နေတာလားကျွန်တော်ဥပြောပြတာနော်ဒီနေ့ကျွန်တော်ပြောမဲ့ light တွေကတခြား light တွေနဲ့လုံးဝမတူပါဘူးကျွန်တော်ဒီအယတ်သားစကားမိသားစုပုံစံနဲ့ပြောဆိုနေတာဒါတော့ကျွန်တော်စကားတွေအများကြီးထိန်းထားပါတယ်ဒီကိုပြရသည်များဘယ်သူနိုင်နေတာလဲစကိုင်းမကွေးမှာဘယ်သူနိုင်နေတာလဲတနိုင်ငံလုံးမှာဘယ်သူနိုင်နေတာလဲဒါကျွန်တော်နေ့လည်ကမေးခဲ့တဲ့မေးခွန်းပဲထပ်မေးပြရစီတနိုင်ငံလုံးမှာဘယ်သူနိုင်နေလဲအဲ့ဒါလည်းတွေးခွဲတဲ့စကားပါလက်နဲ့ခိုင်ထားတဲ့လူကရင်ဟခက်တယ်အင်အားရှိလိုက်စိတ်ပြောင်းတာရတာအဲ့ဒါတွေးခွဲတဲ့စကားလက်နဲ့ခိုင်ထားတဲ့လူကစိတ်ပြောင်းတာမဟုတ်ဘူးအဲ့ဒီမှာလှုပ်နေတဲ့ခေါင်းဆောင်ဆိုတဲ့ဘလူးတွေစစ်ဘလူးတွေစိတ်ပြောင်းနေတာအာနာရှင်နေစိတ်အာနာရှင်နေစိတ်ပြောင်းနေကြတာလက်နဲ့ကင်ထားတဲ့ပြည်သူကဘတော်မှစိတ်မပြောင်းဘူးပြည်သူကသူ့အတွက်သူလုံနေတာစကိုင်းကိုကြည်မကွေးကိုကြည်ကရင်ကိုကြည်ကရင်ပြည်သူကတော့သူတိုက်နေတာတော့သူအဖွဲတွေကွဲသွားပြီးတော့အဖွဲတွေကွဲနေပြီမဲ့အောက်ဘက်တိုက်တဲ့လူကတိုက်နေတာပဲချင်းကိုကြည်ချင်းပြည်သူတွေတော့သူတိုက်နေတာ CNF ကရင်ပြည်သူတွေကိုကြည်တော့သူတိုက်နေတာအဲ့ဒီလက်နက်ကိုင်အဖွဲ့ကိုဥဆောင်နေတဲ့လူတွေစိတ်ပြောင်းနေတာစစ်ဘလူတွေဘာကြောင့်အဲ့လိုပြောရတာလဲနှစ်နှစ်ရှိနေပြီလေခင်ဗျာအခုဒီသူတို့ ਨੇ ငင်းငယ်ကြီးဓာတ်ချုပ်ချင်နေကြသေးတယ်အခုဒီအပြစ်ခက်ရဆဲနေကြဘယ်လိုဆက်လုပ်ကြမလဲကျွန်တော်တို့က
အဲ့တော့ပြက်ပြက်သားသားတပ်ပေါင်းစုကြီးဖွဲ့ပြီးပြက်ပြက်သားသားပြောပြီးပြက်ပြက်သားသားတိုက်ဖို့အချိန်နှစ်နှစ်မလုံးလောက်သေးဘူးလားအဲ့ဒီဆွေးနွေးကြည့်တိုက်ဖို့နှစ်နှစ်မလုံးလောက်သေးဘူးလားဘသူကိုကြောက်နေတာလဲတရုတ်ကိုကြောက်နေတာလားအိန္ဒိယကိုကြောက်နေတာလားအမေရိကန်ကိုကြောက်နေတာလားအာဆီယံကိုကြောက်နေတာလားဘသူကိုကြောက်နေတာလဲဒါမဲ့သိကြတာတခုကပြည်သူကတော့တိုက်ပါပြည်သူကဆုံးဖြတ်ထားပြီလားအခုမှဆုံးဖြတ်တာမဟုတ်ဘူးလွန်ခဲ့တဲ့1990နိုင်ငံတော်ရဲ့ဒီမိုကရေစီစနစ်ကြီးကိုဥနုလက်ထက်တဲ့ကဥနုကိုယ်တိုင်ဥနေဝင်းလက်ထက်ကိုထိုးအပ်လိုက်တဲ့ကစားကြတာအစ္စလမ်အေးမြန်မာနိုင်ငံရေးသမားတွေစားကြတယ်ဇလန်အဲ့ဒီတဲကယနေ့အထိပြည်သူကဆုံးဖြတ်ထားပြီသားဒါပြည်သူကတော့ချင့်ချိန်ရတဲ့နေရာမှာသမိုင်းနဲ့ကြုံလာတဲ့အခက်အခဲတွေကိုကြည့်ပြီးပြည်သူကယနေ့ကပိုပြီးရှင်းရှင်းလင်းလင်းမြင်သွားတာဒီဘွဲဟာပြည်သူပါမရတော့မှာသူပြည်သူပါနေပြီအဲ့တော့သမိုင်းနဲ့ချီတဲ့အဆုံးဖြတ်တွေပဲကျွန်တော်ပြောပြသားလေနိုင်ငံအဖြစ်တော်ရက်တည်လို့ရတယ်ပင်လုံဂတိကဝတ်မပြောနဲ့နိုင်ငံခွဲထွက်ခြင်းတော့ပေးသွားတော့မှာပင်လုံဂတိကဝတ်တဲ့ကိုပူပြင်းမြင်တယ်လွတ်လပ်ရေးလို့ခြင်းလည်းပေးတယ်ယူလိုက်ရအောင်တိုက်တိုက်ပြီးပြောပြီးကျွန်တော်တို့လာကူညီပေးဒါတည်းရှင်းတာဘာမှမရှိဘူးပင်လုံဂတိကဝတ်တဲ့ကိုပူပြီးတော့အမြင့်အောင်ပေးမယ်ရခိုင်နိုင်ငံလိုခြင်းလားရအောင်တိုက်အေးစေအာနာရှင်ကျွန်တော်တို့လည်းဝိုင်းတိုက်ပေးမယ်ရရင်ယူလိုက်တော့ကြင်ညာတကဘာလုံးကိုကြင်ညာပြည်မကလူတွေကိုအန်ယူဂျီအစာထောက်ခံပေးမယ်ပြီးရင်ကျွန်တော်တော်လိုင်းကြီးတို့ဆက်ပြီးတော့ခလုံးမွေးနေပေးအေးရနေပြီးတော့ကျွန်တော်တို့ထပ်ကူညီရှမ်းနိုင်ငံလိုချင်တာရအောင်တိုက်ကြင်နိုင်ငံလိုချင်တာတိုက်ဂတိကူဆိုတာထက်ကွက်ကိုတိုက်ယူပါတော့မှာအဲ့ဒီအမယ်စုပေါင်းတိုက်မှာစုပေါင်းတိုက်လို့မှအခုတရားတွေအားလုံးကိုအတောက်ရှက်ပြေးနေတာဖက်ဒရယ်မပေးတာပြည်သူတွေကိုပြည်သူအုပ်ချုပ်ရေးအပြည်သူအာဏာကိုမပေးဘဲသူတို့ပဲအကုန်လူယူထားတဲ့လူတွေမရှိတော့မှကျွန်တော်ကတည်းကပြောထားတယ်အကုန်လုပ်လို့ရပြီရအောင်တိုက်လေဂရီကိုကိုလိုချင်တာမလိုချင်တာလည်းရအောင်ရင်တိုက်ရမှာလေအဲ့ဒီကတိကဝကိုမြန်မာနိုင်ငံမှာအာဏာကိုမတရားလုယူထားတဲ့စစ်တပ်ကပေးထားလို့ရတာမှမဟုတ်တာပြည်သူကပေးထားပြီးသားပြည်သူကပြောထားပြီးသားဒဏ်တူအခွင့်ရရမယ်အဲ့တော့မြန်မာပြည်မကြီးလွတ်လပ်သူတို့အသင်တို့လည်းလွတ်ရမယ်အဲ့တော့အသင်တို့လွတ်လပ်ခြင်းဒီပါလေသင်တို့လွတ်လပ်ရည်ယူလေယူတိုက်ပြီးတော့ယူနီယံထဲမှာတော့နေပြီယူနီယံအော့ဘာမာအစုအဖွဲ့နဲ့နေပြီပြီးတော့မလွတ်မြောက်သေးတဲ့နိုင်ငံကိုကြံခဲ့တဲ့ပြည်နယ်တွေကိုဝိုင်းပြီးကူညီပေးယူယူလေးပဲဘာပင်လုံဂတိဝုတ်ဆိုတာမေ့လိုက်တော့ပင်လုံဂတိဝုတ်နဲ့မြင့်တယ်အခုပေးမယ်ဟာလွတ်လိုက်ရေးယူတိုက်ဘာဖြစ်လို့ကျွန်တော်တို့ကအကုန်လုံးမလွတ်လပ်ပဲနဲ့တို့တော့ဗာတို့ရရင်ယူသွားလိုက်လေကိုမလွတ်လပ်သေးရင်လည်းကိုဆက်ကြိုးစားမယ်တို့လွတ်လပ်သွားတယ်တို့ကအခုကျွန်တော်တို့နဲ့တလားပြုံပြီးလွတ်လပ်သွားပြီကျွန်တော်တို့ဝတ်တာတယ်ဘာခံရတဲ့သူချင်းအတူတူဘာကိစ္စတပြုံလုံးရှိသည်မလားလူအကုန်လုံးတို့လက်အောက်ထဲမှာပဲမတရားခံရမှာလေအဲ့တော့ကိုတိုက်နိုင်ရင်တိုက်ရလေဝိုင်းတိုက်ပြင်ပါလေတိုက်ကြလေဟာပင်လုံးကတိဝုတ်မရှိလို့ဟိုရအဲ့ဒါကြီးမိတ်လိုက်တော့အဲ့ဒီခစ်မဟုတ်တော့ဘူးကွာ21ရာစုမှာဒီနေ့ခစ်ကိုဒီနေ့ခစ်ကိုဥဆောင်နေတဲ့လူငယ်တွေကအစနိုင်ငံရေးသမားတွေအစအကုန်လုံးအမြင်ကျေကုန်ပြီကိုရရကိုယူရအောင်တိုက်ဒီကြတာကူကတော့ဒီစစ်အာဏာရှင်တွေကအလကားလာမပေးဘူးကိုတိုက်ရင်ကိုမီးရှို့မှာပဲကိုကသူဖြက်စီးမှာပဲအဲ့တော့ကိုကခံနိုင်အောင်ပြန်တိုက်ပဲတခါလာလေဟိုပင်လေဂရီကူကိုတီးရမယ်ဟာတခါလာလေဒီဖက်ဒရယ်ဖွဲ့စည်းပုံအဲ့ဒါဒီခဏမေ့တာရအောင်ယူဖွဲ့စည်းပုံလည်းမလိုတော့ဘူးလေကိုကကိုတိုက်လေကိုလွတ်လပ်ရရမှာလေကိုကရင်ပြင်းနေကိုထိတ်ချုံနိုင်အောင်လုပ်လိုက်ကိုကချင်းပြင်းတယ်ကိုထိတ်ချောက်တယ်အဲ့ဒီစစ်တပ်ကစစ်အာဏာရှင်တွေတယောက်မှမရှိတော့မောင်းထုတ်လိုက်သူတို့ပဲအုပ်ချုပ်အဲ့ဒီချိန်ကျမှလွတ်လပ်ရေးချင်းညာဘယ်သူကသူတို့လွတ်လပ်ရေးကိုဟန်တာလို့ရပါလဲဘာလို့သူက
မျက်မြင်စိုးမိုးထားတာကိုရိုးရိုးလေးရှင်းရှင်းလေးကိစ္စရခိုင်လို့ရှင်လားဂျပန်လာမလုပ်ပေးနိုင်ဘူးအိုကာဆာဝါလာကာကာဆာဝါသူလာမလုပ်ပေးနိုင်ဘူးကိုယ့်ကိုတိုက်ယူပါမှာတာနိုင်ငံလုံးကိုထိ ंछ ုပ်လိုက်တပြည်နယ်လုံးကချင်ပြည်နယ်လို့ရှင်လားကချင်နိုင်ငံလို့ရှင်လားကချင်တာနိုင်ငံလုံးကိုစစ်သားတွေကိုမောင်းထုတ်တိုက်ထုတ်ပြီးတော့လွတ်လပ်ရေးနိုင်ငံချင်းညာဘယ်သူမှလုပ်လို့ရမှာလဲအဲ့တော့အန်ယူဂျီကရောမြန်မာပြည်သူတွေကရောအကုန်လုံးထောက်ခံပေးဘာဖြစ်လို့ကိုမလွတ်လပ်ပေမဲ့သူလွတ်တော့တော့ဝန်တားအာမှာကျွန်တော်တို့ကပြီးတော့ကုလသမဂ္ဂမှာနိုင်ငံတည်ထောင်လိုက်အရှိတီမောလို့နိုင်ငံဖြစ်သွားပြီလားကျွန်တော်တို့ကြံခဲ့တဲ့လူတွေဝိုင်းကူညီပေးဆက်ပြီးတော့ဒီလိုနည်းနဲ့ကျွန်တော်တို့ဒီစစ်အာဏာရှင်ကိုတစ်စုံလုံးကျွန်တော်တို့ကရှင်းရမှာရှင်းရှင်းလေးမှာရှင်းရှင်းလေးဘင်းလုံးကတိကဝတ်တွေဘာကြီးလာမပြောနဲ့အဲ့ဒါကြီးမေးခဲ့လိုက်တော့ဟိုလွန်ခဲ့တဲ့ဟို19ရာစုကအတွေးခေါ်နေယနေ့ကိုရရင်ကိုယူတော့အဲ့တော့မတိုက်ပဲနဲ့စစ်ပြင်းငြင်းနေတယ်မတိုက်ပဲနဲ့ငင်းငြင်းရေးတွေချုပ်ချင်တယ်မတိုက်ပဲနဲ့သူတို့လုပ်ပဲရွေးကောက်ပွဲကြီးမှာပါချင်နေတယ်ပြီးမှအများစုသောလူတွေကမတရားပင်လုံကတိဝတ်ကြကိုယ့်အကိုဆုံးဖြတ်ထားပြီးတော့ကိုယ့်အကိုစစ်အာဏာရှင်နဲ့တပောင်းပြီးတော့ကိုယ့်အကိုစစ်အာဏာရှင်ကျင်းပမဲ့ရွေးကောက်ပွဲတွေမှာပြည်တွင်းမှာပါတီနိုင်ငံရေးတွေထောင်လာတယ်အခုတချို့တိုင်းရင်းသားပါတီတွေအခုထိရှိနေတုံးပဲအဲ့ဒီရွေးကောက်ပွဲကိုမျှော်နေတာကိုယ့်အကိုစစ်အာဏာရှင်လုပ်ပြီးတဲ့ဟာကိုရွေးချယ်ထားပြီးမှဟာဒီဘက်ကလူတွေကပင်လုံကတိကဝတ်ကြပါဆိုပြီးလာပြီးတော့ဘလိန်လုံနေချင်းကတရားမျှတမှုရှိပါမလားဖွဲ့စည်းပုံအခြေခံဥပဒေကြီးမပြီးလို့ဖြစ်တယ်ဆိုတာလာပြီးတော့ဘလိန်လုံနေချင်းအပြစ်ပြောနေချင်းများဟာတရားမျှတမှုရှိပါမလားကိုတိုင်းရင်းသားပါတီတွေကိုတိုင်းဥပဒေထဲမှာပါနေတယ်အေးတိုင်းရင်းသားပါတီတွေပြည်တွင်းမှာစစ်အာဏာရှင်နဲ့ပေါင်းနေတာအေးတိုင်းရင်းသားတွေအားလုံးကန့်ကွက်နေရလားကန့်ကွက်လားကိုကျွန်တော်တို့အများစုသောကျက်ဖို့ပါတီကိုလူတိုင်းကန့်ကွက်တယ်ဦးရခိုင်ပါတီကိုရခိုင်လူမျိုးတွေကန့်ကွက်တာကြားဘူးလားရှမ်းပါတီတွေအခုပြည်တွင်းမှာရှိနေတယ်ဦးဆိုင်ညွန့်လူတို့သူတို့ရှမ်းလူမျိုးတွေကန့်ကွက်တာကြားဘူးလားကိုချင်းချင်းကြတော့မကန့်ကွက်ပဲတခါလာလဲပင်လုံကတိတခါလာလဲပင်လုံဖွဲ့စည်းပုံနေနဲ့သွားနေတယ်အဲ့ဒါတရားမျှတမှုရှိရလားကျွန်တော်တို့ကတော့ရှင်းတယ်စစ်တပ်နဲ့ပေါင်းတဲ့ပြည်တွင်းရဲ့ပြည်မနိုင်ငံရေးပါတီတွေအားလုံးဦးကိုကိုကြီးတို့အစဒေါ်သက်သက်ခိုင်တို့အစိုးအားလုံးဒီစစ်တပ်လူပဲကျွန်တော်တော်လိုင်းကြီးတို့ဘာမှအထောက်အကူမဖြစ်ဘူးအဲ့ဒါမျိုးတို့တိုင်းရင်းသားတွေရောတို့ရခိုင်ပါတီတွေကိုတို့ကန့်ကွက်ရလား AMB ပါတီကိုရခိုင်တွေကရှုတ်ချပါတယ်ပြောတာကြားဘူးလားဒီနေ့ရှမ်းဦးဆိုင်ညွန့်လင်တို့ပါတီကိုရှမ်းလူမျိုးတွေကန့်ကွက်တာကြားဘူးလားပြောချင်တာကကျွန်တော်တို့ပြောနေတာကအရှင်းမအရှင်းကြီးရှင်းရှင်းလေးပြောနေတာအတူတူဝိုင်းတိုက်ကြမယ်ကိုရရင်ကိုရင်ယူကျွန်တော်တို့မူတည်တာပေါ်ရတယ်ဥစကိုင်းမကွေးလွတ်လပ်သွားတယ်စကိုင်းမကွေးနိုင်ငံချင်းညာတာပဲဖြစ်ကိုပိုင်အချို့ကျွန်တော်တို့မူတည်တာပေါ်ရတယ်ပြီးကျွန်တော်တို့ဝိုင်းကူညီပေးစကိုင်းမကွေးရလူတွေရန်ကုန်မန္တလေးလာဝိုင်းတိုက်ပေးကရင်ပြည်နယ်လွတ်လပ်သွားတယ်ကရင်ပြည်နယ်နိုင်ငံချင်းညာတယ်ကျွန်တော်တို့မူတည်တာပေါ်ရတယ်ထောက်လဲထောက်ခံတယ်ကျွန်တော်တို့ဝိုင်းတိုက်ပြီကျွန်တော်တို့ပြည်သူတွေကိုခုတ်လုံးဝင့်ပြီထိုနည်းလကောင်မဲ့ရှမ်းပြည်နယ်လွတ်မြောက်သွားတယ်ရှမ်းနိုင်ငံတည်ထောင်တယ်အားပေးတယ်ရခိုင်လွတ်မြောက်သွားတယ်ရခိုင်နိုင်ငံထူထောင်တယ်အားပေးတယ်ဘာမှပင်လုံကတိကဝတ်တွေနဲ့ဒါဥနုလုတ်ခဲ့တဲ့ဟိုဇက်လန်းတွေကိုကျွန်တော်တို့ပြန်မပတ်နဲ့အဲ့ဒါတွေပြီးသွားပြီဘာပင်လုံကတိကဝတ်တွေကမေးလိုက်တော့အခုလက်ရှိ27ရာစုမှာလူတိုင်းကိုယ်နိုင်ငံထူထောင်ခွင့်ရှိတယ်။စကော့တလန်လိုနိုင်ငံတော်နိုင်ငံထူထောင်မှုတောင်းဆိုနေတာ။လူတိုင်းကိုယ်မှာအုပ်ချုပ်ပိုင်ခွင့်ရှိတယ်။ပြီးမှကိုကနိုင်ငံငယ်ဖြစ်တယ်၊ကိုကကုန်းတွင်းပိတ်နိုင်ငံဖြစ်မယ်။ဥပမာမကရင်ပြည်နယ်သူကကုန်းတွင်းပိတ်ဖြစ်သွားမယ်။အဲ့ဒါဆိုရင်ကျွန်တော်တို့လွတ်လပ်စွာအုပ်ချုပ်ခွင့်ယူလိုက်ပြီးတော့ Union ဘာမားထဲမှာနေ။ဒီလိုသွားရမှာလေ။ရှမ်းလည်းဒီတိုင်းပဲ။ဒီလိုသွားရမှာလေချင်းလည်းဒီတိုင်းပဲဒီလိုသွားရမှာလေအခုကတခါလာလဲပင်လုံကတိတခါလာလဲ27ရာစုပင်ဒါဒီပင်လုံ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 နဲ့ပဲတိုင်ပတ်နေပြီကွာဥ
ကျွန်တော်တို့လန်ဒန်မှာရှိတဲ့မိသားစုတွေကတော့မင်းညာအလုံးသီးလုံးကြီးကြီးရုပ်ပဲသဘောထားအကုန်တူတူပဲဘာကြောင့်ပြည်တွင်းမှာရှိတဲ့ကိုစားပြုနေတဲ့အဲ့လူတွေအလုံးကသဘောထားမျိုးကွဲနေတာကျွန်တော်အဲ့ဒါကိုစဉ်းစားလို့တော့မရဘူးမင်းညာကျွန်တော်တို့ဒီမှာစီစီလုံးလုံးပဲရှမ်းကတွေနဲ့ချင်းကတွေနဲ့ကချင်းကတွေနဲ့ကရင်နီကတွေကရင်ကတွေရခိုင်ကတွေဗမာကတွေအားလုံးတံတန်းထဲထွက်တယ်တာအားလုံးဒီမှာဝိုင်းပြီးလက်မှတ်တွေဝယ်ပေးကြတယ်တော်လိုင်းအတွက်ရံမုံငွေတွေထည့်ပေးကြတယ်လေလံတွေဆွဲကြတယ်လက်ကုတ်တွေတီးကြတယ်အားအားရကြတယ်ဒါလောက်ကြီးကိုမောင်နှမတွေညှို့နေတာလန်ဒန်မှာတောင်ညှို့နေဘာလို့ပြည်တွင်းမှာရှိတဲ့လူတွေဘာလို့ကိုယ်ဝဲနေတာလဲ